Moscow မြို့မှာကမ္ဘာမဲဆက်ကြဝဠာရွေးပွဲကိုတွားရောက်ရှင်ပြိုင်ခဲ့တဲ့မြန်မာအလှမဲ့မိုးဇော်ဝိုင်းကပြိုင်ပွဲကာလအတွင်းအမျိုးသားရေးစိတ်ပြင်းထန်သူတွေရဲ့တိုက်ခိုက်မှုတွေကိုရင်ဆိုင်ရတာမြန်မာနိုင်ငံရဲ့ပြောင်းလဲမှုမြန်ဆန်သွားတာမို့ဖြစ်လေရှိတယ်လို့နိုဝင်ဘာ23ရက်နေ့မှာတုံ့ပြန်လိုက်ပါတယ်။အချိန်တွေကြာလာတာနဲ့အမျှအမြင့်ချင်းမြောက်မှုတွေအတွေးခေါ်တွေပြောင်းလဲသွားမှာဖြစ်ပြီးမဲဆက်ကြဝဠာမြန်မာတယောက်အနေနဲ့သူ့စိတ်ထဲမှာတကယ်လောက်ကင်ခြင်းနဲ့အရာတွေကိုသာပရဟိတလုပ်ငန်းတွေမှာလုပ်သွားမယ်လို့ပြောဆိုခဲ့ပါတယ်။လာမယ့်မတ်လကစပြီးမစ်တင်းတွေကို4-5နှစ်လောက်အချိန်ယူပြင်ဆင်လေ့ကျင့်ပေးသွားပြီးမစ်ယူနီဗာစ်ပြိုင်ပွဲတွေနဲ့ချိတ်ဆက်သွားမှာဖြစ်တဲ့အကြောင်းနှစ်စဉ်နှစ်တိုင်းမြန်မာကိုစားပြုမယ်တွေကိုမဖြစ်မနေစေလွတ်ဖို့လှုပ်ဆောင်သွားမယ်လို့ Miss Universe မြန်မာ Organization ကဆိုပါတယ်မောင်ရွှေလိုက်တဲ့ Miss တယောက်ကြီးသူ့ရဲ့အတုဖက်တန်းပြည့်တဲ့အချိန်သူကကိုချင်းသိက္ခာနာမည်ပြမရှိခဲ့တဲ့ image ကောင်းတယ်ကောင်းမွန်တဲ့ background ရှိဖို့ပဲကောင်းစီကောင်းမွန်တဲ့ကုန်သိက္ခာပါနော်ကောင်းမွန်တဲ့ image ဖြစ်ဖို့အဓိကမောင်ရွှေအားလုံးကိုတေးချာတယ်နောက်ကဟိုကိုရင်းလိုက်တဲ့ Miss ကိုတယောက်ပါဝင်ကမ္ဘာစင်ကြီးပေါ်မှာဆူရခဲ့တယ်မရခဲ့တယ်အထက်ဟိုမှာမောင်ရွှေနာမည်ပြမရှိခဲ့ဘူးကုန်သိက္ခာရသူ့ရဲ့ပုံရိပ်ရအောင်အဲ့ဒါအဓိကကြောင့်ပါအလှမယ်တယောက်အတွက်စိတ်အပူဆုံးကကိုချင်းသိက္ခာဖြစ်ပြီးစာချုပ်သက်တမ်းပြည့်တဲ့အထိစောင့်ကြည့်သွားမှာဖြစ်သလိုစာချုပ်စည်းကမ်းချိုးဖောက်ရင်တော့စုကိုပြန်လည်ရုပ်သိမ်းသွားမယ်လို့ဆိုပါတယ်။ကမ္ဘာမဲဆက်ကြဝဠာပြိုင်ပွဲမှာစုမရခဲ့ပေမဲ့စူးစမ်းခဲ့ရတာမှကျေနပ်တဲ့အကြောင်း People Choice Award မရခဲ့တဲ့အပေါ်ဝေဖန်မှုတွေရှိနေပေမဲ့သူ့အနေနဲ့အာရုံသိမ့်မထားဘူးလို့မိုးဆက်ဝိုင်းကဆိုပါတယ်။ဒီမှာကောင်းတယ်ရပါမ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 ယ်။ဒ